Non, ça revient en VM. Hein? Amado a bien dit tout en demain. L'eau a d'après, vous avez bien dit. L'eau vous donne droit à ma caca. Parlez la sorte d'un an. Et j'en ai encore un. Demain, De demain, de demain, c'est allé. Alors, bien allé, ça coûte un état. L'eau a rien à tout pisser. Bien, tout de bam. Car, à j'en, l'eau a d'être, dit furniture. Tragé là. L'eau a eu ma terre au volet. Non, c'est le plus cher. Easier about the Zagabolisha Mala. It is easier said than done. Well, it is easier said than done. con lâu nó chả là giả cố gắng nhỉ ê ô con lâu hiểu bài à cố gắng nhỉ Alo, alo ta. Apio, có bấm. à lâu thế à bia cố gắng Bộ lười này không? Alo ta. Apio mà à bộ lười. lười à lâu ca khát đấy À, bây giờ lời thế nào? alo Alo ca khát. khát đấy À, học bị tập hợp bảo bị. À, it is easier said than done đấy. À, mà là para mà là the catch, who bred the catch mà là para. ba đấy sẽ ai tâm À, mình nhiên phát thả đi ê, rồi đây là para lộ. hey. Ok đó, so easier said than done furniture make home đấy, ok. So, là bây giờ two horses pull the wagon, à, đây bà đây. Two horses pull the wagon là son number three ba miền này còn xoay đẹp bia what you bet tied behind their wagon có two mấy more hai đường hai horses đường and one two cow more horse and and one one cow đây horse sana and go ba one sana cow lo co le sana conversion lo co le sana go ba sana lo co le sana conversion sẽ giống không có quá biển gì thà là cái đó yam blue yam là biểu where gone where two the more The horses way and go where cow two more hearts and one tied behind Đấy, two the more that horses and one cow were tied behind their wagon. about Alo, yeah, two mà. more horses and one car Hả? tied Thì cái đó, behind the tied wagon behind how their to wagon của tôi á, lên tied biểu chứ nào lý. Rồi tôi lên do tied like đi biểu chứ that nào, gì mà ta gì đấy. Biểu chứ nào cả đó, không nó đi wagon, yeah, tied nó mà, chỉ thả ra cả đó bia. Alo, alo. Chỉ thả ra cả đó. Nó chạm như nó còn đấy. Nó mà đi không biết bảo đấy. mother vine Đó là sai gì đấy mà ủ bị đá đấy. Qua đi đến đây thì chân lộ kéo chân này xuống, cột kéo chân này cho này xem mà thay. Thả là cái sẽ bay nằm bộ lộ được bộ. Cú tập bất sự vậy thả đấy. Giờ mà có two more horses and when one cow when were tied time behind behind the wagon. Giờ mà. the Rồi tôi á, phía này sai là sao? Thay idiom xem mà tập bộ lại đấy. Nó where tie a where này will be your tie go xem mà tập tie behind there wagon where two more horses and one cow nó là lấy sao sao phải nó miền nào vậy nó rồi sao blue biếng mà nhé tight nhưng mà nó biếng nó xin nó cái lấy nào mà miền lấy nào mà chỉ ra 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 biếng cha đó miền này còn đấy nó mày được không bỏ thì được chứ nó thật rồi dễ bộ như này này ai sẽ là conversion thì sẽ là bắt đó nó là about three houses three homes Three Three hound chicks each chase other around the each other wagon. around the water. Chicks each other got sent number three bully. Around the wagon at a police bar. Hounds are a male like we. Hound at the big up. A male like we. A male like we don't want to gonna go. Lie. To follow and to catch. Lee. Chase me. To follow and to catch. Then tell me that. No, and a bomb boom about it. Might as well run away. Run away mà bà này. Hồi đây nó. Ông bà đê. Pickpocket, he picked up the money out of the pocket, run away. They chase him. Thì con này có, like guy, nó gọi là PV, like này đi, like that away mà bảo, thì nhìn lại, another way mà, cả bị like thôi. Kéo bị nó, mà chase. Nó đang bắt chéo, if he was scared and shivering, If he If he were was scared and shivering when shivering he warm, he climbed up climbed up into into the the wagon wagon box. box. Okay, at the center number two report, no? One, he climbed up a close of time before, right? Into the wagon box got direction. To mean later, you mean later, tell it to me. Chow let chow there, be the same, don't let don't it. Chow be don't it. Pajal let him do you. Okay, she var, she was a got. Shall we have your happy daddy?
သူရေထဲကနေတက်လာသူဘာဖြစ်လဲတောင်းရတောင်းတရောင်းနေချမ်းကအဲ့တော့မေးဆိုလဲတမေးောပင်ြရိုက်တယ်ပေါ့ဒူးအောင်ဆိုလဲဒူးနှလုံးရိုက်တယ်တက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 ်အဲ့လိုဒီအေးပါရယ်နော် Okay, now that you but he didn't complain. But But he he didn't complain. didn't complain. But that meant to complain Complain. with that. Why just below let that to me. Why not be didn't complain. Now you want Tom turn on. Tom turn turn on the wagon seat. I'm sorry, children. Okay, now turn on the point like that. What the wagon got? Object body. No, turn on the open body. Now, merely the point like that. Wagon seat to say bit of your I'm sorry you children I'm sorry sorry that you jump machine that shit I'm sorry that you children are cold okay khali le chan ne phi no no phi same go phi na de lo pya phi same go ma kwe nga ta le chan ne nga ta tamit le chan ne da but winter is the best But winter is the best to move. Oh, Bobby, and I said number two, Lee, to move on a poem. Okay. ဆွေလိုပြောင်းလို့အကောင်းဆုံးရာသီကဆောင်းရာဆောင်းရာသီဆောင်းရာသီပဲကွာဒီလိုပြောတာအစားသီကဆွေလိုပြောင်းလို့အေရသူတို့အေရဖြစ်တဲ့အတွက်ချွေတွေတဲ့မထွက်ဘူးတုံးတယ်လို့အရှောင်းချွေတဲ့မထွက်ဘူးလေအမအားရောတုံနေတာ shivery ဆိုတာအေရသူတို့အေရအေးလို့တုံနေတာနော်ကဲနောက်တစ်ပတ်ကြည့်မယ်အာ we are living off We are living off food we set and dry away. Dry anyway. Anyway. We are living off food got sentence number three. Na living also sent that net time now. Not food food no we jump machine. That that we saw that and dry anyway. So does raga because sanetado. Sanetado. Not be dry, a chalk and tado. ဒါဆိုရင်ကြက်တိုက်တာဖြစ်နေလန်းတာဖြစ် dry လောက်ထားတယ်။နော်ဘာဘူကနဲ့ anyway ကဘာနဲ့တူတူပဲ anyway ကဘာနဲ့တူလဲ beauty part anyway တို့ကိုဆရာတို့အနောက်မှာတွေ့အဲ့ဒါ part နဲ့တူတူပဲနော် winter ချိန်ကတော့ဆွေလိုပြောင်းလို့အကောင်းဆုံးချိန်ပဲလေဒါပေမဲ့အဖေတို့မစားနေတာနဲ့ငားရရှိတယ်အချောက်ခံတာနဲ့နှချောက်ကအစားတောက်လေးရှိတဲ့အတွက်အဖေတို့တွေအသက်ရှင်နေတယ်လို့ရတယ်ကွယ်ဒီလိုပြောတာနော် anyway ကိုဘာလို့ပဲဖြစ်ဖြစ်လို့မဟုတ်เนาะ but နဲ့သွားတူတယ်ဘာလို့လဲအနောက်မှာရေးထားတာအရှင်းမရင်တော့ anyway ဘာဖြစ်ဖြစ်ပါဒီလိုတည်းပဲဖြစ်သွားလीဟာเนาะအရှင်းမရင်ကဲအဲ့ဒါလေးမှတ်ပါနောက်ကြပါကြပါ and these roses are frozen these roses are frozen as solid as rock instead of being deep in mud knitted in mud obi na amar those roses are frozen as sandpaper two ball no as solid as raga to have a close up mana po balu ta say to solid a sign ke a tong ke no rocks are chao dong ha chao dong chao ke lo wa carry is and abyo yi ke yam ma wa instead of being knee deep in mark in mark are phrase of play no sun ne ma du gao thi win ya ma sa ဝင်ရမယ်အစားကဲလမ်းကကြည့်စမ်းကြောက်ခဲတယ်လို့မာကျော်နေဘာလို့မာကျော်နေအရင်အေးအေးရံတောင်းတော့ဤသွားတဲ့ခါကျတော့ကျစ်သွားတာပဲလေဒါလို့ပြောချင်တာဟုတ်လမ်းကတော့သူကနှင်းနှင်းကြတာလမ်းမဟုတ်နော်ဘရော့ကတာမန်လမ်းပဲဒါပေမဲ့အရင်အေးတဲ့ခါကျတော့သူကဘာပြောလဲဆိုဟာလမ်းကအရင်အေးတာဒူးကောင်းလေးဝင်ရမယ်စားအေးပဲနေရမာကျော်နေတော့သူသိသွားလို့ရဟုတ်ကဲနောက်တစ်ပတ်ကြောင်The club allowed the frozen to close the land of those that might have chant mine. They club. My bago shara. Club. Okay. Subject. Ka? They. Subject was an over. One. One people. Along the frozen mask of a phrase. Along the frozen mask of a phrase. The place ball please mind after my at the mind after my got a distance while you be mom oh am a class ra clop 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 nyen nyen khi nyen ga ja tak clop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  ja ma la oh na nyen le ne so pa ji na nyen le
တမိုင်ပြီးတမိုင်တမိုင်ပြီးတမိုင်အဲ့ဒီ froze mud road အဲ့ mud ကဆော့ဒါပေမဲ့ဆော့ကပြော့တာမဟုတ်ဘာဖြစ်နေလားမာနေလား frozen ဖြစ်နေတာအရင်အိတ်ခဲတဲ့လမ်းပေါ့ဒီဆောက်ကိုခီးနှင်လာခဲ့ကြတယ်တကကတကနော်ငါပြောချင်တာပါ mud road mine and mine အကဲနောက်တစ်ပတ်ချက်ပါအောင် chicken cluck cluck chicken cluck wooden cage and hogs grinder right next to it okay chin clock a clock as raga knock yak yak kato kato lo jet ti ton ne kato lo ne no jet ton na lo jama so lo kato le kwa jet jet ti so lo ton na no ah ala clock lo kore da ba da do ma ne lo si da le ti da ba no ke jet ti ya le kato kato lo ne wooden cakes ka ro di tit ta flaw ai the ba da so thuk kho la ma traisa ne le pa le ba no and pi lo hawks not what ti de grand what ti de ya le kuk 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 lo ne be right next to AV AV ya B တက်တယ်မှာ AV ya B နာတက်တယ်မှာတက်တယ်မှာတို့ဘယ်လိုရေးထားလဲ right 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 next to it အဲ့ညာဘက်တက်တယ်မှာ what တွေကလဲကိုအာအာအာတီအီတူအူအဲ့လို order ကို granted what on ဆောင်းသွားပြီဟာချက်တွန်လာတယ်ကော what order တွေပေါ့နော် what order ကြတမျိုးချက်တွန်လာတမျိုးနော်အမစကလုံးလေးတွေပေးထားပါတယ်ဟမ်အစကလုံးတော်တော်တိုးပါတယ်အကြောင်းဆရာဒီဒါလေးဖတ်လိုက်မယ်ဆိုရင်ဒေါ်တဘာဝရဲ့ပတ်သက်တဲ့စကလုံးလေးစာရသွားပြည့်ရမလားအကြောင်းစာတုပ်ဖတ်လိုက်ရင်ဘောရတယ်အများကြီးစုံတယ်ဆိုရတာ Okay တော့ကျွန်မ he was sad he was sad as he remember all the times he and Austin played together played together ဒါတော့ဒါတော့ဒီတဘာဝပဲเนาะကျောင်းတော့ဘယ်တော့တွေ့ကြရင်းနေကြတဲ့ခွဲခွာတဲ့အချိန်မှာဆက်ဝမ်းနေမှုဆိုရှိတာပဲเนาะ he was sad as number 1 but as he remember all the time as far as got ever close or reason ပေါ့ဘာလို့ဝန်းနေတာလဲဆိုတော့တော့ကြောက်တော့ပါ Austin သူတငယ်ချင်း Austin နဲ့သူနဲ့တစ်ချိန်လုံးအတူပြေးလာဆောက်ကစားခဲ့တာတွေကိုတတိယရက်ဒီရက်အတွက်ကြောင့်သူပြန်ဝန်းနေတယ်ဒါခွဲခွာတာပဲเนาะဒါတန်ရုံးစင်ဖြစ်တော့လို့တန်တရခွဲခွာသွားပြီဆိုရင်မဖြစ်တော့လဲဝန်းနေကြတယ်ဟုတ်ဆရာဆိုရင်ကလေးပြန်တော့ကြောက်လို့ဆိုရင်သွားလိုက်တာပဲအစားအိမ်ကြောင်းရောက်တဲ့အခါမှာအဲ့တော့ COC ဖွဲ့ join တယ် voluntary English teacher ပေါ့မမဲနိုင်ပြီးတော့ဆောက်ကိုကြတဲ့နေရာသွားတာကိုခလေးတွေနဲ့ခလေးတွေအမျိုးစုံပဲလေအဲ့မှာသွားတော့ဇက်လန်တဲ့ဘုတ်ကိုကြည့်နေရတယ်ပေါ့အရင်ကဆောက်အသုံးတွေပါဒီဇက်လန်လာလေကျောင်းကျောင်းသားပြောမစရာဆရာမငငယ်လေးတွေစားလိုက်တင်ပေးတယ်အဲ့ဒါကတော့ဇက်ကားလေးပဲကြည့်ရတာကိုကဆရာအိမ်ကြောင်းရောက်တော့ပြန်တန်းလိုက်ထွက်တဲ့ခါကျတော့အဲ့မှာကိုကပါဝင်တယောက်ဆောင်ရတဲ့ပုံမြင်ဖြစ်ပုတ်ဒီပုံစံလိုဖြစ်သွားတာကျောင်းသားတွေတက်နေဆိုအကောင်းဆုံးသူတို့အင်္ဂလိပ်စာဖတ်နိုင်အောင်เนาะမှတ်နိုင်အောင်တခြားလည်းအကောင်းဆုံးသင်တက်လာခွဲချင်အဲ့တက်လာခွဲမှာအကောင်းဆုံးနေ့စဉ်ရက်ဆက်သင်တာကိုသင်တဲ့သူတို့ review ပျော်ပါနေခဲ့အဲ့တော့ပြန်ကနေကြခလေးကခင်ဝိုင်းခင်ပြီးဆိုတော့ပြန်ကနေကြဘာလုပ်တော့မလဲကတော့တာလေကတော့စုပေးကတော့စုပေးဖွင့်လိုက်တဲ့သင်းပါသင်းမျက်စရာသင်းတိုင်ပတ်ပြီမသိလို့စင်เนาะမျက်ရည်များထည့်ပြလိုက်တယ်ငိုတာသူတို့ငိုတော့ကိုလည်းမခံနိုင်ဘူးလေကိုလည်းဖုတုစင်ပဲဆိုတော့ငိုရတာနော်ပြီးကားလေးနဲ့ပြန်လာပြီဆိုကားနောက်နေလိုက်ပြီးတော့ဆရာကြီးနောက်နေပြန်လာခဲ့ပါဦးဟုတ်လို့လေနော်ဒီမှာလည်းတော့ဖြစ်တဲ့ဖြစ်ပြဒီလိုပဲနော်သူဝမ်းနေတယ်ပေါ့လေဝမ်းသူငိုလည်းငိုမှာပေါ့ရှားကြတော့နော်နဲ့အိမ်ဒီလေးထဲရပေါ့အိမ်ဒီလေးထဲမျက်ရည်နှစ်ခွက်လောက်တော့ထွက်ပါနော်ဈေးခွက်လိုဖြစ်စိတ်မကောင်းကြုတ်ပြီဒီမှာ s ကတော့ကြောင့် because နဲ့ကောင်းစင်တွင်တော့ကြောင့်တကယ်တော့ because နဲ့ကောင်းပါနော်ကြုတ်ပြီနောက်ပါတယ်မဟုတ် what he ever seen what he ever seen Austin again okay အဲ့ဒါ sentence number 3ပါဘယ်လိုပါတတ်ပြရမလဲ Austin ကိုနောက်ကြိမ်တွေ့နိုင်ပါအောင်မလားဒါပေါ်အဲ့ဒါဖြစ်နေအောင်နော်ကိုတွေ့ဘူးတဲ့ဇာလန်ဇာကြောင့်လေဖတ်တတ်တယ်မလားဒီလိုပြန်လိုက်ကွက်တီချာအဲ့ဒါ suffer အရရန်လို့ရတယ်နောက်တစ်ခါမှပြန်မှတွေ့ပါအောင်မလားကွယ်ဒီဒါတယောက်စီနေရှိရသူကြမှာပြန်တွေ့ချင်တာတဘာဝပါလေနော်ဒါပေမဲ့ကန်တရားကတွေ့ခွင့်ပေးမှလဲဆရာတို့တွေ့ရတာတွေ့ရတာတချို့ကြတော့ဘာမှမဟုတ်ဘူးလေတွေ့နေရတာတွေ့တဲ့ကန်ကုံသွားရဆိုရင်အဆက်အသွယ်တွေဘယ်လောက်ပဲဖုန်းနံပါတ်တွေပါရှိဘယ်လိုမှဆက်သွယ်လို့မရအောင်ထူးစားဆက်တော့ what a fan နေပဲ stretch ပဲရေခက်ကဖုန်းတွေပါတယ်မရှိလို့ internet ပါမရှိတာတမျိုးထားလိုက်ဖုန်းလည်းရှိတယ် internet လည်းရှိတယ်ဒီခေတ်မှာဘယ်လောက်နေလို့ဆက်သွယ်လို့မရတော့ထူးဆန်းတယ်ပဲနော်
hello ဖြစ်သွားတယ်။ area ပြန်ပါရအောင်။area ပြန်ပါရောက်သွားပြီနော် after the area service ပဲ။ကျွန်တော်ကဒီပေါ့ the way other way going stock က send number 1ပေါ့။ပြီးတော့ဟာမြင်းလေးရက်သွားတယ်။ဟောဒီပေါ့ I never saw such a thing. I never saw such a thing. Shout Sarah. Sarah ก็ออပြောတယ်ပေါ့လေ။ I never saw such a thing. အဲ send number ဘယ်လောက်လဲ3 3ပါ ခမမမြင်ဘူးပါလားနော် never saw such a thing can I watch about the gleamy ribbon the gleamy ribbon or water was damp time with a damp even costed a flat rock ဟောပါပြီနော် the gleamy ribbon of water was voucher was ပါ that's the gleamy ribbon of water ကစကြအဲ့10 times ကဟိုဟာအချိန်ဆို frequency and result ဟုတ်တယ်အဲ့တော့က complement ညရောက်နေလေ times က10ဆ times ကအစားဟုတ်တယ်10ဆ gleamy ဆိုတဖြတ်ဖြတ်တောက်နေတာ river water ဆရာတို့ဒီမြစ်ဘေးနားမှာနေတဲ့ရေပဲဒီစကားကြီးနေရောင်ကြီးလေးထွန်းနေတဖြတ်ဖြတ်တောက်နေမျိုးဟုတ်လားဟုတ်ကဲ့ you got it လျက်လျက်ပေါ့လေအဲ့လိုဖြတ်တောက်နေတဲ့ ribbon ရောင်လေဒီเพจโยลีบอกมาตะเพ็ดๆตอกเลยลูกยะสินะอาเซซะไวเดอร์ปูวี้เจวาระ than ab could skip a flat rock မြစ်ကြီးကမြစ်ကြီးကဒီနော် could skip skip ဆိုတာခုန်တာပါ a flat rock a flat rock ကလည်း object ပါပဲအဲ့ကြောက်ပြောပါ ab ခုန်နိုင်တာတက်ပို့ပြီးတော့เซซะဘာဖြစ်သွားလဲเจวาระเจวาระဘာလဲဆိုတော့မြစ်ပြင်ရမြစ်ရပြင်ရဆယ်စားကျဲွားတယ်အဲ့ဆယ်စားကျဲွားတာဘာလဲတဖြက်ဖြက်တောင်းနေတယ်လျှက်လျှက်လေးလေးကြောင့်နော်တဖြက်ဖြက်တောင်းနေတဲ့အရာလေးကြောင့်ကြောက်ပဲဒါလည်းမြစ်ပြင်သားနေမှသိရမှာနော်တဖြက်ဖြက်တောင်းမသိလို့ရှင်အာစကပေါ်ရရှိအလို့ဆက်မတွေ့တော့မမေ့တော့ဝေးအောင်လေးလို့ဆွေအောင်လေးလို့လေတဖြက်ဖြက်တောင်းအမ gleaming gleaming ဆိုတာဒါပဲတဖြည်းဖြည်းတောက်တာနောက်တဖြည်းဖြည်းလင်းနေတာ gleaming နော်ကျွန်တော်ကလည်း not jump အမ time ကအချိန်မဟုတ်နော်အချိန်လည်းမဟုတ်ဗာလဲစ time စေစားအဲ့လိုပြောတာစေစား not time ကအချိန်ရှိတယ်အချိန်ရှိတယ်အစရှိတယ်အဲအဲ့လေသူက content ကိုကြည့်ပြီးတော့အစလားအချိန်လားအချိန်လားဒါကိုဘာသာပြန်အောင်နော်ကဲနောက်ပဲကြည့်ပါအောင်Turn left. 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 Only the men. Only the men. Only the men on the platform. Not then. Avi knows that Ohio River is. What river is? Oh, baby. Not only the men on the box. But box are actually even one bia leo box look for. One bia leo box. Hey. ဒါလှေကြီးပေါ်မှာရှိတဲ့ဒူတွေပါပဲတဲ့ flat box အ flat box ကိုသူကပြော flat box ကဘာပြောလဲ bus ကိုပြောတာနော် bus ကပြောမစင် flat box ပဲဝမ်ပြားလေးကို flat box တူပြော deeper than ab knows that ohio is than ab knows ဘလောက်နဲ့လဲ ab ရဲ့နှာခေါင်းလောက်ထိပဲနဲ့တာပါ ab ohio အခုသူတို့ရောက်နေပဲမှာ ohio river အဲ့ဆိုရင် तू ကအရင်က AB ကြော်နေတဲ့ flag rock ကအခု Ohio River နဲ့ तू ဘာလုပ်လိုက်တာလဲကျင်စားလိုက်တာ။နော် Ohio River ဒီ AB ရင်ကခုံကြော်နေကြဖြစ်တဲ့ကြောက်ပြတဲ့ဆယ်စားပူကြီးရယ်ဆိုတော့တော်တော်လေးကြီးမယ်ပေါ့။ flag rocks flag rock အဲ့တို့ရဲ့ချောင်းလေးပေးမှာ sorry တို့အိမ်ပြန်ဘာချောင်းလေးစီလဲ creek ဆိုရှိတယ်မလားအခုကသူရေနစ်လာတယ်လေအဲ့ချောင်းအဲ့ချောင်းတော့သူဘလောက်ဘလောက်ကျင်လဲဆယ်စားလောက်ကျင် Ohio River ပြောတာဒါမဲ့ net တာတော့ဘလောက်ပဲ net တာလဲဘာသာပြောလဲပြောမှာပေါ့ AV ရဲ့နှာခေါင်းထက်ရေတူရမရှိတရှိအဲ့လိုပြောတာမလား AV ကဘလောက်မှမရှိသေးတော့ AV ကငါနဲ့သားဆိုတော့အရာကတော့ဘလောက်လဲတော့မသိသေးဘူး AB ကအရက်ရှည်ထွားတယ်နော် Abraham Lincoln နှာခေါင်းတိဆိုတော့သူ့နှာခေါင်းထက်ကျယ်တယ်လို့ပါတယ်ပြောရက်လိုက်ပြီဆိုတော့ ਨੇ
ရရတယ်လောက်ပေါ့အဲ့လိုဖြစ်ပါောနှာခါဆိုခါရလိုက်နှာခေါင်းဆိုနှာခေါင်းဒါမဲ့အေးပြီးတော့အရက်မမြုပ်ဘူးအဲ့လိုထိပဲရေကနက်တယ်ဒါမဲ့ကျဲတာတော့တော်တော်ကျဲတယ်ပေါ့သိစားလို့ပချြောက်ချင်တာနော်ဟုတ်ပါပြီဒါဆိုရင်တို့ရက်တဲ့နေရာက Ohio River ကိုရပါလေနဲ့သွားမှာလားဘာလဲတော့မသိဘူးเนาะဒီပုံစံရအဲ့ဒါဆိုနောက်တစ်ပတ်ကြည့်အောင် mother bean mother bean က send about one เนาะ bean ဆိုတာကပြုံးတာ bean ဆိုတာပြုံးတာပြောင်းသွားမပေါ်အောင်ပြုံးတာ bean เนาะ on the other side is Indiana ဟော as a send about အဲ့ဒါလဲဘာ send us လဲဟုတ်ပါလေ standard conversion standard conversion အတက်ပြန်ရေးဟုတ် Indiana is on the other side ဒါပဲ Indiana is on the other side ဟဲ့ဟိုတစ်ဖက်ကဘာကြီးလဲအဲ့ Indiana ပြည်နယ်ဟုတ်ဆိုပြောင်းတာဟုတ်နော်သူမေပြောင်းလိုက်တာပြောင်းတာ smile ရှိတယ် bing ရှိတယ် pink green ရှိတယ်နော် bing အဲ့တော့ပြီးဖြာပြီးဖြာကြတာလည်း bing ပဲ the moon bean what's the moon bean wala yang plan cha ah la le ya phya pi lo len ne aw bean ne a ma cha sun bean lo ma taw sun cha lo shine lo taw ha okay na jam pa chi ya a ferry boat took them across the Ohio river ferry boat took them across the Ohio river and they headed the wagon into the woods for route ဟုတ်ပါပြီနော် ferry boat ဆိုကတိုးလေးပေါ့လေ took them like a sun number 3 across the Ohio river ကအဲ့ဒါ place ပေါ့ဒီကတိုးလေးကသူတို့ကို Indiana ကိုဖြတ်ပြီးတော့ Indiana river ကိုဖြတ်ပြီးတော့ခေါ်သွားဟုတ်တစ်ဖက်ကခေါ်သွားတာပေါ့နော် ferry boat ဆိုကတိုးလေး ferry boat place ferry boat place ဆိုရင်တော့ကတိုးစိတ်ဒီလိုပြောပေါ့နော် and they had that at as a udi tara led lead နဲ့တူတယ်ပဲ lead နဲ့တူတယ်ပဲဟမ်ဥတီထားတယ်ဘယ်ဥတီထား the wagon they had that the wagon into the wood folks they had that the wagon as a number 3 အဲ့ဒီမြင်းလဲကိုဥတီတာပြောပြဆိုလို့ရှိရင်ဆရာမြင်းလဲကိုအဲ့ river ကမြင်းလဲတော့အဝဲကောင်မှာသူဥတီထားတာเนาะ into the woods woods ဆိုတာတော်တွင်သားတွေပေါ့တော်တော်သားတွေပါဆရာ now woods for called rough rough ဆိုတာကဆရာပြောလို့ရှိရင်လူချမ်းတွေလို့ပေါ့လူချမ်းအလုတ်ချမ်းသမားတွေလူချမ်းသမား rough လို့သူတို့အဲ့လိုခေါ်တယ်သူတို့ဘက်မှာလေအဲ့လိုခေါ်တော့လူတွေစီကိုသူတို့ကပူတီထားတယ်ခေါင်းတည့်ထားတာပေါ့သူတို့ပြောချင်တာဆရာတို့ဘက်မှာဒီကတို့လေးပါတယ်ကိုယ်လေးဆိုရင်ဟိုဘက်ကကိုတွက်မဲ့နေရာကိုကားတက်မဲ့နေရာကိုခေါင်းတည့်ထားလို့ပဲနောက်ဟိုရှင်းလိုက်ပြီဆိုတော့ねခေါင်းမောင်းတက်သွားရမယ်ဟုတ်တာနော်မဟက်ဒက်လောက်တာတဲ့ပြီးလဲမြင်းလဲမောင်းတက်ဒီလိုပေါ့နော်ခေါ်ဝုတ်ဖုတ်ဆိုတာကလူတွေကိုပြောတာပါပဲလူမိန်လေးရတယ်ယောက်ျားလေးရတယ် I'm a real folk so that I'm a real folk ကျမကတော်သူပါလေကျမကတော်သားပါဗျာ folk ဆိုတာသူတွေပြောတာလေသူသူသူအသူတို့ကဘာသူလဲပါတယ်လေအဲ့လိုပြောခဏမကျမ Indiana had rough like a bee Indiana has brought nice baby has never seen before. Oh, baby, you know, have brought the son of a brother. Three. Ah, so three, but like if he had never seen, like, but also phrase that close. Oops, one minute. Huh? Abacus of mana. Raps are as a Lujan and Lumide to the Bura. Lujan and Lumide. AB တခါမှအရင်ကမမြင်ဘူးတကယ်တော့နော်အိန္ဒိယနာမှာသူတွေအဲ့လိုလူစိုးလူမိုက်တယ်ရှိတယ်လူချမ်းတွေရှိတယ်ပေါ့လူစိုးလူမိုက်လူချမ်းတွေရှိတယ်ဒါတနေရာနဲ့ဟိုမှာကျတော့ကြုံဒီမှာကျတော့ rough guy တွေရှိတယ်လူချမ်းတွေရှိတယ်ဘာကြောင့်လဲမသိသေးဘူးနောက်ကျပေါ့ oak oak sycamore hackberry ash hackberry ash holler maple beech tree tower into the sky okay ama oak birdie yes now oak ra ga what the chap in ha ha dama ja tharo ga di scamore suggestion ji da tapan po sa myo wen a pin da myo da ha tharo tharo like data ma shi me pin le ha hackberry na hackberry ja ro very been a new one ni ma ba now tika tu pyo chan da tip pin myo sa de da le ma la
တစ်ပင်နေအဲ့လိုတစ်ပင်မျိုးစားတွေက beach tree beach tree ခုနပြောတာပဲ beach tree ဆိုတော့ဘာပဲမလဲ beach tree တမန်လို့ပါစေနော်သူတို့တွေအဲ့ creek click it down ပပလေးမှာ beach tree တွေအများကြီးရှိလို့ပြောရမှာနော်အဲ့လိုအပင်တွေက tower ဆိုမိုးထိုးတာဟုတ်ထိုးထွက်ပြီးပေါက်ပြောလို့ဆိုတက်တက်အောင်ပေါက်နေတာထောင်မှပြီးတော့ tower into the sky ကအဲ့ဒါ direction ရာနေတာမဟုတ်နော်ပြန်နေတာမဟုတ်ဘူးအဲ့တစ်ပင်နဲ့အလုံးအပေါ်ထိုးထောင်ပြီးပေါင်းနေတာเนาะအဲ့ရမ်းလှတာပေါ့ဖြာကျတာလည်းမဟုတ်ဘူးတဲ့ထောင်ပေါင်းအဲ့ဒီသာတစ်ပင်မျိုးစားတယ်ပေါ့နော်ကဲ into the sky tower tower ကိုတော့မလေး tower ကဒီမှာ noun ပေါ့အပေါ်ထိုးထွက်ပြီးတော့ပေါက်နေကြတော့ sorry verb ဖြစ်ပါတယ် tower က ed ပါတော့ past tense t o w e r tower present past tense ed ပေါင်း present ပဲ ed ပေါင်းပြီး ed ပါတော့ဒါတို့နောက်ပြမစရင်တော့ TOWER tower ရှိတယ် TOWERING towering အကြ tower ဆိုမျောစင်ဟုတ်အဲ tower ကမျောစင်ကျတာပြောပေါ့ tower tower ကျတာမတူနော် EL ဆိုရင်တော့အဲ့ဒါကမျက်နှာတော့ပေါ့ tower ဖြစ်သွားတယ်ဟုတ်တယ် tower မကြတော့မိုးထိုးနေတာပေါ့နော်ထိုးထောင်ပြီးတော့ပေါက်နေတာကဲဒီဒီဘက်လေးဖတ်ကြည့်ပါဦး grapevine friends grapevine as aztec as small aztec trees web or the tree and a group together of the grapevines are zibit နွယ်တွေပေါ့လေ grapevine as thick as small tree web ပေါ့ရှာတော့ web on the tree and a group ဟုတ်ပါပြီ။နော် web ကရှက်ဖြာနေတာပါ။နော်ရှက်ဖြာရေးပါတော့ web ။နော် as the extra ပိတ်လိုက်ပြီးတော့ပေါက်နေ as the get to the bane ဆိုပြောဟာပေါက် to the bane တော့ပေါက်နေ။နော် to do today ပေါက်နေကြတာ။ small trees web a small tree web all the tree a web ဆိုတာကျော်နေစားတိတ်တပင်တပင်နဲ့တပင်ရှက်ဖြာပြီးတော့ပေါက်တော့ web လို့ web နော် all the tree တပင်တွေကလည်းအဲဇပြစ်ပင်နဲ့ဇပြစ်နွယ်တွေပေါ့လှက်ပတ်ပြီးပေါက်နေတယ်ပြီးလို့စ undergrowth ဆိုအောက်မှာခြုံအောက်ခြေပေါ့ပိတ်တောင်းပြီးအပေါ်မှာထိုးထိုးထော်ထော်ထွက်နေတယ်အောက်မှာကျတော့အပင်တွေကမှဖြစ်နေတာရှက်ဖြာပြီးတကယ်တောကြီးပေါ့လေစဉ်းစားကြည့်လိုက်အဲ့လိုရှက်ဖြာပြီးပေါက်တော့ပင်လာတယ်တောတောနဲ့ကြီးတွေမှာပေါက်တာနော် together အတူတူကရှင်တွဲပါရောက်နေကြပါတယ်အစိမ့်ကျတော့ဒီမှာရက်ထားလိုက်ပါနော်ဒီတန်းအညာလည်းညက်နေပြီဆိုနော်ကိုအားတဲ့ချိန်ပြန်ဖတ်တာပါဒါကြောင့်လည်းစကလုံးကြည့်ဖို့မမေ့နဲ့နော် dictionary ကြည့်ဖို့မမေ့နဲ့ Thank you everyone for joining class and listening. I can see you tomorrow. See you next week on Monday. Okay, bye bye. Have a good day. Thank you, sir. Good night, sir. Thank you. Thank you. Thank you.